အားလုံးပဲမင်္ဂလာပါရှင် Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာခင်တောင်ကြီးရဲ့ဘလူးခန့်အိမ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တခါတည်းရန်လူတွေရဲ့နှုတ်မှာအမှတ်မထင်ပြောထွက်မိတဲ့စကားတွေကသူတစ်ပါးတွေအတွက်မပြေပြောင်းနိုင်တဲ့အညိုအတေးတွေနာကြီးစေမှုတွေဖြစ်သွားစေတတ်ပါတယ်ဒါကြောင့်ရှေးလူကြီးတွေကနောက်လူများကိုနှုတ်ချိုရှိုးတပါဝစီဗေဒထိတိုင်းရှာချက်စီလိုကတွင်လက်လေးတဲ့မုန်းစီလိုလည်းကတွင်လက်လေးတဲ့အတန်ကြာတနာစီဆိုပြီးနှုတ်ဝစီနဲ့ပတ်သက်တဲ့စုဆုံးမစကားတွေကိုထားရိုက်ခဲ့ကြခြင်းဖြစ်ပါတယ်။ပြရဝါစာချိုးသားတဲ့စကားတွေကိုနတ်လူတို့ပဲမစုပ်ထားနဲ့နွားကျွဲလိုအဟိတ်တလိမ့်ဆန်များကပင်လူလားတောင်းတနားထောင်လို့ကြကြောင်းနိပတ်တော်လားနွားလားဥတ္တပနဲ့ပုံနာကြီးတို့ရဲ့ဇက်တော်ကအထင်အရှားရှိခဲ့တာပင်ဖြစ်ပါတယ်။အဲ့ဒါလိုနှုတ်ဝစီကိုမထိမ့်သိမ့်နိုင်ခဲ့တဲ့မိမိနှုတ်နဲ့မိမိရဲ့ရန်သူဖိတ်ခေါ်တမှုပြုခဲ့တဲ့လူတူရဲ့အကြောင်းကိုပြောပြမှာဖြစ်ပါတယ်။ဒီဇလန်းလေးဖြစ်ပေါ်လာရကငေဘဝတာတွင်ခတနေထိုင်ခဲ့မှုတဲ့မြို့နယ်တစ်ခုတွင်တွေ့ကြုံခဲ့ရခြင်းဖြစ်ပါတယ်။မြို့မကြတောလို့လည်းပြောမရတဲ့အနေထားရှိကအဲ့ဒီမြို့လေးတစ်မြို့မှာမြို့ကွက်ချဲ့လာတဲ့အခါမြို့ရွာဥဝင်တို့ရဲ့ထုံးစံအတိုင်းပဲတောနယ်ဘက်ကြတဲ့ရှက်ရွာနေရာတို့မှာလာရောက်ချေချနေထိုင်ကြပြီးမိမိတို့အဆင်ပြေရာလုပ်ငန်းကိုင်ငန်းများဖြင့်ဝန်ဆောင်ရှောက်ပွေစားတော့ကြတယ်။ထို့အထက်မှာအလုချမ်းသမားကိုပါတူလည်းပါဝင်တယ်။ကိုပါတူမှာရွာမှာထွက်လာကားစားကာလကတည်းမှာကြုံရကြရာအလုချမ်းများဖြင့်ရက်တည်နေခဲ့ပြီးနှစ်ကာလအတန်ကြာသောအခါမှာလက်သမားအဖွဲ့တစ်ဖွဲ့ရဲ့ခေါင်းဆောင်လက်သမားခေါင်းဆင့်ကိုရောက်ရှိခဲ့တယ်။အိမ်တော်ကြကံမပါလို့အိမ်တော်မရှိပေမဲ့တကူရဲဘဝကိုရရဆဆဘဝမျိုးပြေဖြတ်တန်းခဲ့တယ်။ကိုဘတူမှာတူထုံစင်သွေးသားရင်းချာမရှိဘူး။မိခင်မှာသူ့မွေးစားကပင်ကွယ်လွန်ခဲ့သူဖြစ်ပါတယ်။ကိုဘတူရဲ့ဆွေမျိုးသားချင်းတွေကလည်းနေလုံးနေစားဆင်းရဲသားများပင်ဖြစ်ပါတယ်။ကိုဘတူရဲ့ဖခင်မှာလည်းလေပိုင်ရှင်တူထံမှာမိမဲဖမဲအလုချမ်းတမလေးဘဝကတောင်းတင်နေခဲ့ရခြင်းဖြစ်ပါတယ်။ပြောရရင်ကိုဘတူရဲ့ဖခင်မှာစဆွေဆက်မျိုးဆက်အားလုံးတို့ဟာစဲတောင်ဆင်းရဲကြသူများဖြစ်ပြီးလူမွေးလူတောင်မပြောင်ရောင်တဲ့လူဒန်းစားမျိုးဖြစ်ခဲ့ကြတယ်။ဒါကြောင့်လူမန်းတိတက်စာလဲပိုင်ရှင်ကိုလောက်ကန်ရတလောက်အကျိုးအမြတ်နင်းလာတဲ့ထမင်းတလုံးအတွက်မတက်မရချွေးဆက်များကိုရှင်းပေးခဲ့တဲ့ဖားခင်ရဲ့ဘဝကိုခံပြင်းနာကြည့်ခဲ့ရတယ်။ဒါကြောင့်လဲအရွယ်ရောက်စာ16နှစ်သားခန့်မှာဖားခင်ကွယ်လွန်တာနဲ့ဒီဇာတိချက်မြုပ်ဒေတာကိုစွန့်ပြက်ခွာခဲ့ပြီးဒီမျိုးကိုရှောက်အောင်လာခဲ့ခြင်းဖြစ်ပါတယ်။ယခုဒီမျိုးလေးမှာသူ့အမှတ်မိသူမရှိဘူး။တတိပြုသူမရှိဘူး။အပေါ်စီးဆက်ဆံသူမရှိလို့သူလွတ်လပ်စွာနေထိုင်ခဲ့တယ်။သူ့ဘခင်ရဲ့လက်ရှင်အဆက်အနွယ်များတော့သူထွက်လာခဲ့ပြီးနှိစက်ရာမြို့များရွာများကိုရှာကြဖွေကြစုံစမ်းကြတဲ့ကြောင်းကြားပေမဲ့ကာလတန်ကြတဲ့အခါအတက်မကြရတော့လို့သူလဲစိတ်ချလက်ချသွားလာနေထိုင်မိခဲ့တယ်။အနိုင်ခံဘဝမျိုးမှလွတ်ပြီးအခုဆိုရင်လက်အောက်ငယ်သားလက်သမားတွေကိုအချုပ်စီမံရတဲ့လုပ်ငန်းကြီးကြပ်ပေးရတဲ့အချိန်နီးနဲ့ဘဝကိုသူကျင်းနှဲ့စွာနေမိနေပြီဖြစ်ပါတယ်။တခါတည်းရန်သူ့လိုပဲလူလို့အလုသမားလေးများဆိုရင်သူ့ပိုင်အိမ်မှာပင်ခေါ်ထားခြင်းဖြင့်သူ့သားတပွေပေါင်းတင်ဆက်ဆံတက်လို့အလုံးကလည်းလေးစားချက်ခင်ကြတယ်။တနေ့မြို့ရဲ့မြို့မဆေးကြီးအပေါဝါမှာလူတဦးနဲ့သူတက်တဲကြီးဝန်တိုင်းမိခဲ့တယ်။ဟင်မင်းမဘတူမဟုတ်လား။အော်ကိုကျော်ကြီး။သူကတော့အော်လို့ဆိုလိုက်ရပါပဲ။စိတ်ထဲမှာတော့ဝုန်းကနေမြည်ဟီးသွားသလိုခံစားလိုက်ရတယ်။ရောင်မီးလွတ်ကနေနမဲထွက်မိတဲ့သူ့ပါးစပ်ကိုလည်းပဲ့ရိုက်ပြစ်ချင်စေပေါက်သွားတယ်။လောကမှာသူမတွေ့ကြမမြင်ချင်တဲ့ဒီအမျိုးမျိုးမှရုတ်တရက်မရှောင်တောင်တွေ့နေခဲ့ရတယ်။ဒီလူကသူ့ဖခင်ရဲ့လဲပိုင်ရှမ်းမဆက်နွယ်တဲ့ညီတော်သူဖြစ်ပါတယ်။သူနဲ့ငယ်စဉ်ကရွယ်သူဖြစ်ခဲ့တယ်။ငယ်ကလေးကသူ့ကိုအဖက်မတန်သလိုဆက်ဆံခဲ့လို့သူကြည့်မရသူလည်းဖြစ်ပါတယ်။သူ့ကိုမြင်လိုက်ရတဲ့အခါတဲ့အိုလေးတစ်ခုတွင်ပင်မဆင်းရဲတဲ့ဓာတ်အာဟာရမပြည့်ဝတဲ့ဓာတ်တို့ဖြင့်အသက်ဆုံးပါခဲ့ရတဲ့သူ့ဖခင်ကိုပြန်ပြောင်းတတိယမိတယ်။လေတရင်ကားတယောက်ရဲ့ကျမ်းမာရေးကလေပိုင်ရှင်မြေပိုင်ရှင်တို့လက်မှာတဝက်တော်ရှိတဲ့တဲလို့လည်းသူယူဆမိခဲ့တယ်။မင်းကဘာတူဟုတ်တယ်နော်။ငါဖိုးမြန်မင်းကိုရှာလိုက်ရတာနှစ်ပေါင်းများစွာပဲ။နေပါဦး။အခုမင်းကမြို့ပေါ်ဘာလာလောက်တာရော။အစကတည်းကရှင်တကိုးလိုပင်ဆိုရမယ်ထင်ပါတယ်။ဒီမျိုးဒီဒေတာကိုသူမလာတဲ့နာမျိုးမီးလာတာကပိုင်စိုးပိုင်နဲ့စင်းပိုးလာတယ်။ချုပ်ကဒီမှနေရပဲ။ဟေးမင်းကဒီမျိုးပေါ်မှာကဲ
Palo de legua. Pale. Toka mi me pa me out danza lusora. Tako tanya alope lute tenila. Jole lubebia. Nizinania ni mabo. Say bao mia piguro, do mucha tala mire. Jo alota malote. Oh hola. Eh. Tazo imenepia mule ye. Tao pa gango lango lake zangua. Masao nime. Ha, joma aubia. Ama. Miali ma a are chambogua. Namu biosia she. ยาวๆเช่นสร้างในทุ่งหมากกาตัวเนี้ยเป็นตัวไล่ตัวเองเส้นนอกเสียจีจ้าพี่ตัวอะไรที่ลูกเลี้ยงงานเงี้ยเช่นจังจีกลีบวางกาเป็นที่อาจารย์พี่ไปตัววิสิตัวใหญ่ตัวเจนลูกเป็นพี่อามาลามาเตียวอาสองตาสกัลลงพี่เสียชีเรลูตาขันตามีอยู่เลยขันเสียชีเรสวยนะตัวตามมาเข้าเบาบุลากาโรงงามตัวบุลูนี่ไล่เฉมีเลยแต่เป็นแม่ตัวป้าแก่ทุ่งตัวใหญ่ผู้พามีอะไรแต่ยังงานพี่ไป บอลลูนี่พี่สาเกียดิพี่สิตัวช่วยเกเรทำไมเราไม่พี่ตัวอัตตาสักแค่ยาราเป็นพี่เดลูกขยุทามีเลยบอลลูเป็นพี่เตยเตยตาตัวมีพี่เบตัวบ้าไม่เจริญที่มีย้อนสามพี่ลูอาศัยมาเป็นพี่ขาเสด็จนายเป็นพี่ด้วยมีกาแล้วเตยตัวพี่เรลิสาตายตัวมีหลายปารีช่างเวด้วยเวลาใดเนี่ยเป็นเล็กเล็กทายบอมาชาวเจ้าไทยนี่เรียกกูโจจิวด้วยหลายสายตัวนี้น่ามาทายเสียคงดันเลียสานารุเอเลเมเชล กูบ้าตัวนี้เนี่ยตัววิมาแชร์พี่ยงตามเพียบไปแต่มาเมาไทยรู้ว่าค่ะตัวนี้มีเยอะมาทั้งปีพี่ไปยอมเป็นเพียบไปแต่แกเรามากูจะจีรัวตัวบ้าอ่ะบอกจะเจนนายยาเจนอ่ะบอกสิหนึ่งเจนเนี่ยใส่ทาริกาพ่อพี่รู้ไม่ยากไหนจังกูบ้าตัวตีเนี่ยนี่ตีตาเพียบไปแล้วพี่รู้มาทุรวิพี่รู้ตัววันตอนไหนเจ้กูจะจีพาพี่มาหนูเลยไม่งั้นแล้วแต่มาสุรอ่ะอินเตอร์ลงสาวใครไหม อะไรเปลี่ยนบุญละค่ะตัวตั้งบุญก็อาศัยตัวสังกว่าตัวตัวพ่อถามมาเมียวเปลี่ยวรู้ยาวเปลี่ยวตัวเองสกาวริกาจะพัฒนาเพียงไหนเนี่ยแล้วข้ารู้อันยานงท่าอาจารย์มาไว้ปงมามาเปลี่ยนบุญเนี่ยตัวแต่งพิเรมีสุนทรการอแต่ยินแต่สีจ้าเห็นจ้าสีโมสีไม่พิมาเปลี่ยวรู้ยามาบ้าถ้ารู้ไม่เปลี่ยวมาละกว่าอาตีไว้สีไม่พิมีโนอะไรไปวิบบ่เข้าใจหมดละตัวเปลี่ยวในปงมาแต่อุกาเป็นเล็กกะละใช่มาอ่ะแค่ตาเนี่ย แต่อุกาเล่นเอาเพียงการไม่ได้เยี่ยเลียชีวาเลยพี่สิเอเมสุยน้องกูจะจีบสีไล่เวปีเซียมันรู้เปล่าจะดูแลแต่มาเงียบไปเว้ยเว้ยเตะเตะสาวปีแล้วจะมาบ้าเอลูสุรอไม่นัวงามยากเว้ยมาสีริสเซชอบปีแรงเว้ยไม่นัวเพียอยู่แล้วจะไม่บ่ถ้าสุยเล่กูจะจีเว็บอยู่เบบีสุบงท้าไปบ่เซซ่าเจนเลยเซซ่าเปล่าจะดูเนี่ยมาสาวเจนเลยแต่ฉันเล่าแต่มาเรื่องยากที่เชียวเว้ยไปเลยกว่าไม่อยากภาษาเก็บอยู่เลย มีแม่ง่าเองก็เศร้าไปยามาอะไรก็ไม่ได้หนาวมีเศร้าไปแต่นะมีที่บุกเข้าในป่าดูอะไรก็รอไปพี่ไหนมาเลยเจ้าเลยทำเป็นเศร้าบนลู่ตีราไปเกะท่าจะมางาเปียสีเวลไล่เวลกาเมนูเพื่อการไล่เต็มห้องละเจ้าดูว่ากูเลยเอ็นเดลงไก่เนี่ยมาเอาคำยากูรันใส่ใจเว็บอยู่บีปีสองเนี่ยเวนายอ๋อเจ้าดูลบไปไหมอีบอกว่างากูรันเวมารออโปซาติดด้วยแต่เนี่ยไม่พี่อยากบอกผู้กองมาเลย เอ๋งาซองบีสุเรนี่เมนูชัดเจนลาสาวปะอพยพมาเด็ดๆตุสกาจ้าวนักการเจนใส่ด้วยไล่แต่ละเกเรทวิเมอคู่กาลาเต็นตุรุลตมาเผยอัลลูพิลันในใจแห่งกูโบเนียพิโอไลเป็นแม่แต่เกี่ยวกับคู่ลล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 
ကျွန်တော်ကလည်းပန်းရှင်မြေပန်းရှင်မျိုးပြလူချမ်းသာမျိုးအရင်ဖိုးရဲ့ဖွားရုံကဆိုရင်စမြိတ်ထုံးလို့ခေါ်တဲ့ရွှေရင်းကပြရယ်ရှမ်းတောက်ထဲတဲ့တန်တက်တန်နဲ့အပြည့်ပြအဖိုးတို့ဖီတို့မွေးလာကြတဲ့အကြောင်းရင်းထဲမှာလေတီးစားချပေးရတရင်ငါတွေကိုလည်းအစအစကြည့်ရှုရဒါတွေကြောင့်မွေးခဲ့တာအမှန်တော့ပါဆိုပါမှမဆိုင်ပါဘူးသူတို့စီးပွားပြချိန်တန်လို့ကံလျောက်ဖြစ်ခဲ့ရကျင်တာဖြစ်ပါတ
ကိုကျော်ကြီးကတော့မလျှော့သေးပါဘူး။ဒါကြောင့်အခုချိန်မှာငွေကြေးနဲ့ပတ်သက်လိုက်ကျုပ်ဘသူ့မှမယုံဘူး။ကိုယ်တိုင်လိုက်ကြည့်တယ်၊ကိုယ်တိုင်လိုက်လုပ်တယ်။ကိုယ်တိုင်ကြီးကြပ်ရမှကျေနပ်တယ်။စစ်စီတယ်ပြောပြောကစီးနေတယ်ပြောပြောကျုပ်ကတော့စီကန့်တကြပဲ။နောက်ဆုံးလက်သမန်းကဝင်သူ့လိုချင်တဲ့ဈေးနှုန်းနဲ့ရအောင်ဆက်ပြီးအိမ်ဆောက်ဖို့အပ်တယ်။အိမ်မဆောက်မမီမြင်းကြီးကြစေကလေးကကိုကျော်ကြီးရဲ့စကားတန်တော့ကနေရတကပါလာလေတော့တယ်။ဟေ့ဟေ့ဒီဘက်ကမျိုးမယူနဲ့လေ။ဟိုဘက်ကဆွဲချဟုတ်ပြီအဲ့ဒီကြောက်တော့ဖဲပြက်လိုက်ပါအောင်လားမြေကြီးကိုအင်းနဲ့အားနဲ့ထောင်းမှတိတ်တော့မှာပေါ့အောက်ခံမြေကတချမ်းဖို့မြေဖြစ်နေတာမြေမတိတ်လို့နှစ်ကြာလာမှအိမ်တချမ်းစောင်းသွားတဲ့အခါငါကဘသူ့ကိုတောင်းယူခိုင်းရမှာတော့လက်သမားတချို့ကမျက်လုံးလန့်ကြည့်ကြတယ်သူကတော့ခရုမစိုက်ပါဘူးတခါတရံဟဲ့လူတွေဘာထိုင်နေကြလဲလုံးကြလေခဏနားတာပါကိုကျော်ကြီးရာနေရာလဲပူရေကလဲစားလို့ပါဒီလိုလုံးလို့ရရူလားခမရတို့ကိုတန်ရတန်ကြေးပေးပြီးတော့ခိုင်းထားတာပြီးမှနားရမယ်ဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့ခမရကအလုံးရှင်ပဲဗျာမတကာရင်းနှွေးချမ်းလေးရေးအေးလေးဗာလေးတော့ခြားထားပေးတင်တာပေါ့အလုံးသမားတယောက်ကဝင်ပြောချင်းဖြစ်ပါတယ်ဗာလဲမင်းတို့အချိုးကအလုံးမြင်မြန်ပြီးအောင်ကျုပ်ကအစာကောင်းကောင်းကျွေးလက်တွေပါတွေထိုးမှလုံနိုင်ကြမယ်တဘောလားမလုံပဲနေကြည့်လေကျုပ်ကခမရတို့ငွေတွေလိမ်ယူပါတယ်တောင်ဝင်မကြည့်ဘူးဆိုပြီးတက်ဆိုင်ရကစကားပြောမှာနော်။ဟာစကားတွေကလေတောင်ရောက်မြောက်ရောက်နဲ့ကဲကဲပါကွာရော့ရော့ငါရည်ဘူးနဲ့ယူတောင်းလိုက်ပါကွာ။ငါတို့ကအလုတ်လက်ခံပြီးနေမှာ哦။ပြိုင်ပြောမနေကြပါနဲ့ကွာ။အချိန်နေတင်းမှလာတော့မယ်အနေထား哦။ကိုဘတို့ပင်ဝင်ထင်းလိုက်တယ်။ခြေလောင်နဲ့တောက်ခေါက်တန်ကိုပင်ကိုကျော်စီတို့ကမကြားလီဟန်ဆက်လက်မင်းညိပြီးနေနေတယ်။အားလုံးကမချိန်နဲ့ကြပါမယ်။သူကအလုတ်ရှင်ကိုကအလုတ်သမားဖြစ်နေတယ်လို့စရံငွေဖြင့်ငွေတဝက်ခန့်ကိုလည်းလက်ခံခဲ့ကြပြီဖြစ်နေလို့အထင်ကမဖြစ်ကြတာကအကောင်းဆုံးဖြစ်ပါတယ်။မြင်းကြီးကြပြီးနောက်အိမ်စားဖို့ရှေးစွာတိုင်ထူကြရတယ်။အိမ်ရဲ့အူးဆုံးအိမ်တိုင်ဖြစ်တဲ့ဥရုတိုင်ထူဖို့ထုံးစံရှိတဲ့တိုင်အင်ရှင်ကိုတရင်းရာတစ်ချက်နှစ်ချက်တူးစေရတယ်။ဒါကြောင့်သူ့ကိုပြုလုပ်စေတဲ့အခါပြန်ပြောတယ်။အေးကွာအဲ့ဒီထုံးစံကိုတော့ကျုပ်သဘောကျတယ်။အိမ်တိန်ရဲ့ဥရုတိုင်ကအစွမ်းအထက်ဆုံးအိမ်ရဲ့ကြက်တရီတိုင်ဦးပဲ။မတော်တဆဒီလိုတိုင်အောင်ချင်မျိုးမှာမဟုတ်ကဟုတ်ကတွေထဲမြုပ်လိုက်မလွယ်ဘူးအင်ရှင်ကိုတန်းထီတာသူ့အပြောလို့ကြောင့်နဘေးမှာရွေးပေါ်ထိုးနေကြတဲ့လက်သမားတွေကမျက်စောင်းထိုးကြပြန်တယ်အိမ်မှာတိုင်များအောင်ချင်မှာဘေးလက်မြေဖြစ်ဘုတ်ခံထားရင်ဖြစ်လို့ထိုနေ့ကအဲ့ဒီဥရုတ်တိုင်အတွက်အလုံးစုံပြီးစီးချိန်ထိသူစောင့်ကြည့်နေခဲ့တယ်အလုတ်သိန်းချိန်ရောက်ပြန်တဲ့အခါဟဲ့လူဖားတို့ဘေးလက်မြေအိတ်ကိုအသေးပြန်ပိတ်ခဲ့အောင်ဘာဖြစ်လို့လဲကိုကျော်ကြီးကမနေ့ပြန်အလုတ်ဆက်လုပ်ကြမှာလေနင်းနေပပလုံအောင်ဖိပြုခဲ့ရပါပြီမင်းကလည်းတမျိုးပွင့်နေတော့မင်းလူတွေယူမသွားတဲမသွားဘူးလို့အာမခံနိုင်လားကဲအခုဘီးလက်မြေတွေကပိတ်တဲ့ချိန်နဲ့လည်းရောင်းနေဝဲနေကြတာကွာကျုပ်ခိုင်းတဲ့အတိုင်းလုပ်ခင်စမ်းပါခမားစိတ်တန်းကြောင့်ကျုပ်လုပ်ပေးမယ်ပြီးတော့ကျုပ်တခုပြောရအောင်မယ်ဘာလဲကွာကျုပ်တို့ကမရှိစင်းရဲဆိုပေမဲ့ရိုးရိုးသားသားလှုပ်ရှားကြတာဗျာခမ ्या ပြောသလိုလေဘသူအားမှမလုပ်ဘူးအလုတ်သွားအလုတ်ပြန်တဲစရာယူစရာဘာအိတ်ဘာပုံးမှလည်းမပါပါဘူးဟာပြောလို့ရမလားကွာငါကြားဖို့တာကထမင်းထည့်ယူလာတဲ့ဂျိုင်းစင်တွေးထဲတောင်ခိုးဝက်ထည့်ယူကြရတဲ့အပြင်မှာကဘီးလက်မြေစီတန်စီတွေကကောင်းမှကောင်းတော့အလုံးလက်ပေါက်ကတ်တဲ့လူဖြစ်လို့ကိုဘသူဘာမှဆက်မပြောပဲလှည့်ထွက်ခဲလိုက်တယ်နောက်တစ်ခါမှသူဝယ်ပေးထားတဲ့ရှာတိုးပြင်တွေကအဆိုးရီဖြစ်နေလို့ပြောရပြန်တယ်ဒီကံမလေးကိစ္စမရှိဘူးသူ့အလိုလို၆သားလိုက်မယ်မင်းတို့လက်သမားပညာနဲ့ရအောင်သုံးပေါ့ကွာသုံးတာတော့ရပါတယ်ကျုပ်ပြောချင်တာအဲ့လို၆သားချင်ရောင်းရင်ခမားကျန်းတွေကျဲသွားလိုက်မယ်ဆိုတာကိုကြိုတင်ပြောထားတာမကျဲတော့အတက်နိုင်ဆုံးဆွဲစီခင်းပေးပေါ့ကွာဘလောက်ပဲစစ်စစ်နည်းနည်းကြရင်တော့ဖြစ်ကိုဖြစ်လာမှာပြင်ဆိုရဲ့သဘောအဲ့လိုပဲဘာလဲမင်းတို့ကဒီပြင်တွေကအစုံမို့အိမ်ဆက်မဆောင်နိုင်ဘူးဆိုပါတော့မဟုတ်ပါဘူးအချိန်ကြာလာလို့ပြင်ချက်တွေကျဲလိုက်ရင်ဒါကျုပ်တို့အပြစ်မဟုတ်ဘူးလို့သိအောင်အခုကတည်းကကြိုပြောထားတာမင်းတို့ကအင်ကြီးအိမ်ကောင်းတယ်မှာမနေဘူးကြပဲဦးကြိုပြီးရှောက်ပြောနေကြမှာပေါ့ကျော်ကြီးတို့စောက်တဲ့အိမ်ဟာအကောင်းဆုံးအဆင်ပြေဆုံးစီးပွားအထက်ဆုံးအိမ်ပဲဖြစ်ရမှာအထက်အငော့ဘာမှမဖြစ်နိုင်အောင်ထင်သလားကိုကျော်ကြီးဝင်ပြောလာသူကမနေ့တနေ့ကမှသူတို့အဖွဲ့ကိုရှောက်လာတဲ့လက်သမားအသက်ဖြစ်ပါတယ်ဘာကွာဘာလို့မထင်ရမှာလဲဟုတ်တယ်လေဗျာခမရကကိုယ်ရင်ဆောက်ပေးနေတဲ့လူတွေအပေါ်ရောပတ်ဝန်းကျင်ကိုပါဒီလောက်ကြမ်းကြမ်းတမ်းတမ်းပြောဆိုဆက်ဆံနေတာရှင်းရှင်းပြောရင်လက်ပိတ်တက်တယ်ဗျအကျုပ်ပြောရတယ်
မင်းကများရရဆဆငါ့အမညာဟေ့ဒီမှာမင်းတို့တွေကငါခေါ်လို့အလုပ်ရကြတာကွာမင်းတော့ငါကတတ်မတူလို့မပြောသေးဘူးငါ့ကိုရှင်ပြောဖို့မင်းမှာဘာခွင့်မှမရှိဘူးကွာတိလားအတန်းနဲ့ဟန်နဲ့မန်တကြွားကြွားပြောနေတဲ့ကိုကျော်ချင်းနဲ့တို့အုပ်စုအနေငယ်တဲမှာချိန်မှာချွာလူကြီးတို့အုပ်ဖြစ်သူဥမ္မာဘူးရောက်လာခဲ့တယ်ဘာတွေပြောနေကြလဲကိုကျော်ချင်းဟာဒီမှာအိမ်ဆောက်ဖို့စရရင်တွေဘာတွေပေးပြီးကမှာ စကားတွေပြောရတာအစင်မပြေလို့ပါဗျာဟုတ်လားဗျာဖျားပြေလို့လဲကွာဘာလို့ရအလကားပါဦးကြီးပူရဲ့ဒီလိုပဲစကားချေတင်ဖြစ်ကြတာပါခေခေသွားကြကွာသွားနာကြတော့အားလုံးကမကြေနပ်ကြပါပဲအပေါ်လူဖြစ်တဲ့ကိုဘာတို့ဟာတီးခန့်နိုင်တဲ့အနေထားမျိုးရှိနေတဲ့အတွက်သူတို့ကလည်းငြင်းနေလိုက်ကြရတယ်ကိုဘာတို့အနေနဲ့လည်းစကားနဲ့ရန်စဲဖြစ်စေချင်တာတကြောင်လူတကာကြားကြပါကလည်းစကားတစ်ခွန်းကြောင့် အများနဲ့တယောက်ခြေတင်ဖြစ်ရတယ်လို့မကောင်းတာကတကြောင်လို့ကြောင့်ဝင်ထင်းလိုက်ရခြင်းသာဖြစ်ပါတယ်။ထိုနေ့ကအူကြီးမောင်ပူတို့အတန်ကြာလာရောက်ပြီးတခြားအကြောင်းအရာများကိုပြောဆိုနေခဲ့ပြီးကိစ္စတစ်ခုကြောင့်ခေါ်ထုတ်သွားခဲ့တဲ့အခါမှာသူတို့လိုလိုလတ်လတ်ရှိသွားခဲ့ရတော့တယ်။ဒါပေမဲ့ကိုဘာတို့အနေနဲ့ဘလောက်မျှပင်စိတ်ထင်းနေရပါပဲ။သူ့အလွန်နာကျင်မိတဲ့စကားတစ်ခုနောက်မကြာခင်မှာပင်က
ตัวเองกุยกองนี่ลูกดูอาพี่ไว้ว่าสวยเงี้ยผิวเปลี่ยนไปแต่เส้นจ้าลูกและแม่ละมองแม่เปลี่ยนเปลี่ยนทำมาแต่เป็นแม่ในจ้าเลยท้องสะใจกูจะจีรัวโบแทบจะไม่ทักกูกูเกะแต่ยาวลาบีทีนี้มาแต่เนื้อเนี่ยทีน่าจะไว้ปุยยังแต่เนี่ยหัวหน้าเนี่ยพี่เปียไม่ทราบแต่เพียอายาวเป็นผิวชาเชนี่แค่เพียเนี่ยเวลาเราติดติดจ้าลูกไปจ้าเหี้ยก็เลยรีสอบว่าแม่ยังยุ่งจ้าตัวเราไม่เพียจ้าเสียเนี่ย ตัวเองก็ตู้ใส่ใจจ้าพี่เสือโลเจมิวพี่บ่ายให้พาดูประเด็นเกี่ยวกับเรื่องเลยสิวิกายมาไกลที่ชาจีเบียงชาโรบิโนยาปีกายเฉยไปเว็บผิวทาบิดาไอปูนี่อาจารย์หมอบุรู้เรื่องมันรู้สิเนี่ยกูจะจีสกันแต่หนุ่ยกาสุญญาปุญญาเชลล์ไลตัวพี่นี่อะไรกาใจอยากดูน่ารีโอแต่ยี่ปูเป็นไรแต่รู้อาการยาโซลล์ไลตัวพี่สูญยี่ยนนี่สิ อ่ะพ่อมาจะส่งตัวยาตัวนี้เปลี่ยวจ้าลากเลยฮ่าฮ่าพารุงฮ่าอาลองอธิษฐานเพื่อตัวจ้าไว้ที่ไรเด็กค่ะใส่จูดูแต่ละเพื่อนยาตัวยาเลยอ่ะพ่อพี่ดูโมจินไรจ้าเลยค่ะข้างโมนี่สิแล้วแต่มาเดียวกันมาตัวลูกยาโกจ้าจีโจ้แต่ยังไม่รู้อายุเลยไรด่ะและชัวตัวเลยไม่งามมาตื่นยันเทนี่ละแต่เงาตีเจ้าจะหนาไปแต่ชูชูจะช้าช้าเพื่อตัวเลยโกจ้าจีจ้า อาลองกามยังลงผิวตัวยาเปลี่ยนเลยที่ที่กาเลยท้องสั่นตายเปียเปียแต่เลวเงี้ยตัวกูพาดูเพียบไปมาดูรสชาติเพียดาบากูจ้าจี้ยาลงเงินกูมาเราที่รู้เว้ขนาดขนาดเพียดาบไปงาโนเจปีตากว่าป้าดูยะไม่อยากมาตรูเนื้อรูดูรูบาเพียนี่ละไม่รู้เรื่องไม่กูรายการไม่เอาไปถามเขาละอาเปียมาเขาตาโชคกาเลยไม่เอามาเปียวตรูว่าเลยไม่ยุ่งมาตาพามามาเชี่ยว อากูอ่านกันเลยแต่ไม่เล่าแต่มาไม่เข้าตาอีบอกว่ามาตะกุกเพื่อนเราหรอไม่งั้นอาสามันเลยมาปะตุ้มยาใครเราเล่าอย่างพี่แม่เอาแต่ใจใส่มาไม่ถึงสามานะกูจะจีอาจจะเล่นเทนี่อ่ะวะเจ้าที่เรากูซาเราเคลียเราตะโพนในปงมันไม่เล่าปีนี่เคล้าไปแต่ยาแต่จีเนี่ยยังจูซาไปเล่าปีเลยขมยาสีเสจงอะไรเจ้าเราอ่านข่าวชอบแข่งมีและแข่งไปเคล้า ขมยาพี่ตัวเมียขมยาใส่แดงจางลูกนี่จ้าไปเจ้าดูที่แท้ปูก้ามูรู้ดีละรู้เรื่องก่อนรู้เรื่องไม่งามยังเงาเสียเลยลูกที่มาไม่รู้มีอยู่กับดูใครแพ้ด้วยเวสระไม่มาไม่เนี่ยกูว่าดูเมียนายเชกันเนี่ยพี่ตัวเองและเอาเงยตาเรื่อยมาอันนี้แค่ไรยานจางเลยพี่ตัวโลท้อตาเรื่อยเงยได้เจ้าตัวจริงจังเลยพี่ไม่ทำอะไรเขาไปเจ้าผีตัวยิงอากาศขมยาเอะผู้อภิริจุ้ยมือแกลู รู้เพี้ยแค่รู้ขมยารู้ใครแบบเพี้ยแค่ยาเราไม่ทราบว่าทำไมเจ้ากับขมยารู้เองตัวป้าจมหอบผู้เลยเดียวยูยูสุราเส้นสักกูเปียร์ราบาดูยะตะเคียนยูหาตะเคียนยูจมยูหาจมยูบอกตัวสกันในตัวตะเคียนในตะโพจ้าจ้าชินีเดกูจะจีบองเสียมีกระเสียงก้าวหน้าเลยอาลงกับมาจ้าตะลุ่มติดตะลุ่มลงในจ้าไปไหมตัวอันนี้เงี้ยแล้วตัวอันเนี่ยแล้วก็หลุดจีใส่ท่าเลยปกติรู้ตะเก่าเลยสีปูตีเลย กูว่าดูโมยิ่งแค่นี้นะเจ้าเพี้ยสวยรูปเพี้ยเช่นนี้จะเก็บไว้
就到因上因上因别娘别见到那边，好吧？都话谁在那上班的喽？就都话谁在那看厂那个呗？只要都把我表的面阿家，别么表奶奶姑爸都谁都弄了，当看你咪嘞？第六年得那乖看家嘛，姑姐姐也比谁大个嘞？通常在姑姐姐呀，因包菜因用菜，你讲那样不然得讲米包啥的片，得看会得看转，因姑那边就手臂嘛来看嘞。在家里多多多多留意慢的面，来牛头看你的面，锅巴多多老被炸下的。俺二伯罗过早几年呢，俺这边没老下的哦。锅巴多的长苗园，边多一张家底下的路，将来的马坡里来的要的那些片，啊乖乖边边边水站一片露宿乖公家的。第六年过早几日没打扫，俺的俺我得要你参加了今年比的片家的。俺姐妈来阳江，对咱母娃来说一遍，从沙土变绿下来，老喇叭的阿哥对恁撇到对眼嘞。那太变到俺爷帮咱的三伢嘞，阿老看伢喇叭老烂嘞。长眉表俺对俺爷恁他嘞站不下，沙路他嘞来阳嘞先转来点看，阿老天下嘞俺姐俺刚等撇开眼嘞。特别妹都罗没打住，俺的姨妈傻逼恁太咋哩嘛？俺爷张我刚刚对家嘞。托恩要比东岩庙嘛恩啊，手底也东卡老岩比恩么样撇咋样嘞？得切得切，恩奥噜噜恩波噜噜撇，切单拉阿单牛咋样撇嘞？木拉罗切单噜么天没？得查把文件嘛阿单娘噜天他咋样没？那白马罗得两件看哩哩烂哩嘞，切单机撇蛮地单拉咋嘞？阿亲家拉哩哩不熟拉哩哩撇个。伢爸妈都罗阿龙悄悄查查骗你家嘞，那拉看家嘞卡，格里面呢是你的，这屋嘞亏么你有，那爷爷么谈爷提骗来嘞，另外转我问家人嘞，谁理你家的喽？伊么边见家的喽，都罗没打算看啥家嘞？卢五爷奶奶看牛马，你跟张大平张老你没家嘞？这马路罗两哪位过家去？格里瑞嘞，爷爷瑞别骗伢拉路骗哪个咪？他哭哭了，站在门口。一瓜，俺的爷跟半夜来就背背背背，拿着靠他又讲没瓜。第六年碰见面被俺就将表表小茶杯，俺的爷跟半夜的伢里哪有差别呢？半夜到了就拍杯，一年也提了，年年的路撇开杯没。特别看茶杯脸变没撇哪个嘞？偷看牛马不讲哪的路听伢嘞？俺的路半夜有钱没有？俺钱是哪来干？人多少杯？得靠边当着那个，别是别是伢儿家规定家个伢儿，这不一定帮我里面代表表家钱，可能太面阿露露里家钱，啥欧面啥月对的看的眼，不露边里的钱里偏来得的，阿得露阿单位家边，每当收入冷冷偏偏没通被几家里面，阿龙阿不个对你的脸，格里瑞阿东东人偏得提偏家的，阿龙两年家路的看的嘛苏一家脸。在看守嘛，但从我家里那边呢，因他这个月多个，你们这边搬来搬来骗你喽，因他被么这样骗那边呢。老白嘛，因靠母宝嘛的东东的奶奶，阿单位家来又么个，因我来想看你啊骗哪个的卡，都罗嘛么你打扰呗，等你啊睡你不身上家嘞，因我让得地拿来的是阿帮手，你俩帮手别纠缠几地嘞。老宋打眼从刚对刚帮来撇家来看嘛，因果别比着撇家伢嘞。谁要家来得的面没得面，你两对呢？还比着过年家嘛对嘞？特别没嘞，不如你别伢弄的嘛，没算打扰呗。俺姐也看我弟在面撇他来家伢嘞。突然间我们用几路三路家都的出来嘞，拉得苦几家的嘞。突然间中队伢弟他们家，谁家这面边中队伢来撇喽？不比那么几的英气撇来，那人家干了大的事，做几路英博得达，立家博家，多家看下得的。提高你的英气时，把大老家变哪里嘞？阿张对你家嘞哈，阿表姐嘛瓜，伢跟上人干了大车七三步，接着讲攀哪家啦？这个路比二里英外的有问题啥嘞？他那多家嘞，欧来说了，我们将没有来攀啥啦设备。这个李家伯特别熟悉，那样个嘞连听你了，这个都个嘞深深的名伢来表嘞。哎嘛，这个嘞别人嘞哦，靠看你来家，都个嘞没为所谓一盘嘛，
ကျကတင်းနေပြီဆိုပါရောလားသူတို့ကလည်းဟာဘလို့ဖြစ်တာလဲဆိုပြီးကောက်ယူကင်ပြူကြည့်နေတော့အိမ်အတွင်းပန်နေရာတနေရာလောက်ကတောက်ခေါက်တန်အခြေကြီးထွက်လာတာလေဟင်းထားနေအောင်ကျဲတဲ့အတက်မျိုးဆိုတော့အားလုံးကစင်ပြေကြတာပေါ့အဲ့ဒီမှာကြက်တေကိုမလို့တန်းဆုပ်ထားတဲ့ကလာသားတယောက်ကိုတွန်းလိုက်တယ်လို့ခံလိုက်ရပြီတခါလေလေးကြသွားခဲ့တာလေအဲ့ဒါဘာဆက်ဖြစ်သွားသေးလဲလူကတော့လေကငါးထက်လောက်ကလေးကြတာ
路上上下路没对到哪里。你家里表现生那样家里你路里你真说了不路嘛对有大有没骗哪样哩。哎你都给你乱骗骗家啦。第六的人是高人呢哎你应接那个你你娘娘高温度没想骗开呀哩。那帮家是哪里卡下的乌路站长哎妈随你打里骗哪里变为瓜家但表达里是哪里没不都妈妈变为家哦。无拉半身过家几路马来哎妈阿夸索路拉人们对吧哦。阿德恩爷没事家人家人地打家里面表表表给人为之应该肉这些没得钱送上给亚拉里是给亚路深夜这些刷别楼盖杀到你台大给亚里。谁说你的苦就拿来卡突然之后明白别一个一段得用来家里。突然的路帮路家教育你家这边撇别托尼那个大用的车来钱克楼大钱阿达瑞阿瑞表达的钱萨拉瑞么家跟他骗你给他个阿天下吧。老宋应急的苦楼得帮得水路的陪帮家别西多的阿卡玛学过个玩物训练个学过办个三观票你凭我你家人的楼家呀嘞。你你你出色片中途过有别本来没打扰吧就变有家呀嘞。他想托尼亚的玩是没打扰阿楼飘边烂别的楼撇多嘞。好好嘛把你两个丢黑。别管你要这个托拉拉水边为别人随那不然呗。十个路今天的瓜阿楼多路里卡阿边乱撇多几家嘞。这就往来地路左边没只有人的一些配合所有家嘞。哈把别人拉瓜吗超了嘛不来看是嘞他就看爸爸的片都罢嘞。水打扰么好难呗。我都没有接着哭哭骗奶奶。你这样的你带你儿子找我看满奶妹妹。除了偏这保险一岁他的压力家听啥算是你吧的。这边过来你要么阿龙地得拉的。不如刚说帮我。那么你奶奶是龙阿克亚面片帮婆一岁他先骗吧的。不如用的比马肉应该的鼓励一岁他的。阿龙家那么你妹妹阿德超市做阿爸的乌马。他不如果在蹲他的英国不如后来吧给深深表演第一个路内路没样路他的提英角呗他叫提英马路人们的爷爷撇开家了这个算的你两人的所言英生蹲的头马为的地干表演比如表家的英国算了不如上你的路撇比你给他没有办法他说阿库有阿爸这能如果阿娘对路家人说了这能如果有把路来我们嘞上来打吧下午的瓜破别来打时候都应该别死多来的婆婆破来的肚里苏亚明明阿明时候爸妈妈骗来了吧他说这英国的要要个天要开阿婆了吧路的肚的要要个英县都开上路开阿片吗爸阿张张说了阿爸路陪地奶们好不啦这都算你的婆妈是人哦哎妈路门里多了了这个看到我拉比拉拉米拉过那么看来的路呗。不都老的说了过母拉恩生啊对你们拉没对男不拉说了身上也看来的。表演恩来拉的都一边啊路恩上被奶奶都不都屁屁屁奶奶呗。一里。第六年托尼亚第二的把我们这帮面耍路片谁怪都也怪大路啊这就问年是比是你给家的。托恩基也身边那看张亚瑞过恩生古人讲了讲，阿尼那的从这样都讲了讲，刚刚那那对奶开家来么好包，这个人对奶没多啊，比如开多该个选他撇包来没？对大你的吃的苦咯，阿龙的话该看没家嘞？那讲嘛，古早子也不是不是，阿龙阿别真真表叔的钱没有撇包嘞，都表嘞自家里啊，这边打入阿婆，那娘么大，这手头上来，这边路也得看奶奶张撇些。
ခွင်းလွန်တက်တာကြောင့်ဖြစ်စေမတက်တာလုံးလို့ဖြစ်စေငေါခံလို့နေသမျှကိုနိုင်လို့မင်းထက်စီးပိုးဖိချတိတ်ခါပါထိရှာပြုတ်လောက်ခဲ့တော့ဘသူမဆိုနာချင်းမိကြတော့မိသားဖြစ်ပါရင်တခါတရံမိမိတို့ရဲ့နှုတ်မှထွက်လာခဲ့တဲ့စကားသွားတွေဟာပြီးပြီးလန်သွားအစင်းများစွာဖြစ်သွားတတ်သေးတာဖြစ်ပါရင်ထိုလန်သွားအစင်းရည်များစွာတို့ဟာသူတကာမဆိုမိမိတို့ကိုယ်ကိုယ်သာပြန်ပြီးစူးမိတတ်ကြသည်ပင်ဖြစ်ပါရင်ကိုယ်စကားနဲ့ကိုယ်ရန်သူကိုလက်ရက်ခေါ်မိတဲ့တာရကများစွာတို့အတူယူသင်ငန်းစာယူတင်ကြပါရင်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါရင်အခုလိုမျိုးအားပေးနာစင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။